ဒီနေ့တော့ကျွန်တော်မနေ့စောစောထားဖြစ်ပါတယ်။ဘာလို့လဲဆိုရင်တော့ပေ300အမြင့်ရှိတဲ့ထိုင်းနိုင်ငံရဲ့အကြီးဆုံးသောဗုဒ္ဓရုပ်ဘွားတော်ကြီးကိုသွားမလို့ပဲဖြစ်ပါတယ်။ဒီဖျားကြီးကတော့ဗန်ကောက်မြို့ရဲ့မြောက်ဘက်ကီလိုမီတာ150ဝန်းကျင်လောက်ဝေးပြီးတော့အန်တုံပြည်နယ်မှာတည်ရှိပါတယ်ပါပြီဟိုဘက်ကိုကျတော့လမ်းမသိတော့ဘောနော်လမ်းမသိဘူးဆိုတော့ကိုယ်ကမတ်ကိုအသုံးပြရပါတော့မယ我要了嘛你我要了你我个要你吧的我个叫做蓝色蓝色的要不然要写嘛所以蓝色罗德好的罗德我的要不你嘛ကနားနေမှာရမှာဘယ်လိုဆိုအမိုးတွေအရင်ရွာနေပါတယ ဒါတော့ Lancer Future Pack ပေါ့နော်ကျွန်တော်တရက်ကသွားခဲ့တဲ့ကုန်တိုက်ကြီးပေါ့နော်အိုးမိုးကဆက်ရွာလာဒီအစီအရကျတော့တလာထိုင်းပေါ့နော်အာလောကအကြီးကြီးပဲဈေးကလက်ကားလေးပေါ့သူက24နာရီဖွင့်တယ်ပေါ့နော်ဒီဘက်မှာခုက7နာရီကျော်သွားပြီပေါ့နော်ကျွန်တော်ကအိမ်က6နာရီကျော်လောက်ထွက်လာထွက်လာပြီးတော့လက်မကအဲ့လိုမိုးခိုလိုက်တော့နည်းနည်းကြမ်းကြာပါပေါ့နော်အယုဒ္ဓယာဆရာဘူရီကိုကတော့အယုဒ္ဓယာကိုရောက်ပါပြီ။ဒါကတော့အယုဒ္ဓယာပါ။မောင်းလာရင်မောင်းလာရင်နဲ့အိတ်ရှင်လာရင်အိတ်ငိုက်လာရင်မနေ့စောထားလည်းပါ။တခုခုလုံးဝရမယ်။အဲမှာကမြန်မာပြည်က135မိုင်လို့ကားရန်နာဝင်နေမှာမဟုတ်ဘဲအခုလိုစီဆိုင်တွေမှာပဲရန်နာကြပါတယ်။ဒီကစီဆိုင်တော်တော်များများက7-11အစားအသောက်ဆိုင်တွေနဲ့အင်တာတွေကအစာအပြည့်အစုံရှိပါတယ်။ Okay နောက်ထပ်ကျွန်တော်တို့ဒီမှာ24ကီလိုမီတာပေါ့နော်
ကဲဒီရှေ့မှာကတော့ဩအာတော်ဝတ်ဝတ်မွန်ဆိုပြောပါတော့ဒီမှာဆိုင်ဘုတ်ရှိပါတယ်โอเคပါโอ้ไม่นี่อ๋อโหว่าลงอ่ะลงอ่ะลงอ่ะตะเป๋เลยจ้ะลงอ่ะจีญูก็กองนะลงอ่ะชวยอ๋อတဖိတ်ဖိတ်နေပေါ့နော်လုံးဝမိုက်တယ်ဗျာမှန်စီမှန်စီထားတဲ့ចောင်းတော်ကြီးပေါ့နော်ဘိုက်ကြီးအပူရှာကြီးအတန်လန်းကြီးနဲ့ရှာကြီးရဲ့ဘိုက်တောင်ရောက်တယ်နော်